မြေရန်ကိုတောင်းတဲ့စုတွေပြည့်စုံဖို့အတွက်ကျွန်တော်လိုမျိုးနေတဲ့ငါးပါးတိလာထိန်းထားတဲ့ခန္ဓာမှုများရှိသလားပေါ့ကျွန်တော်မေးကြည့်ချင်တယ်လူတဲ့င်းကလူချင်းဆောင်ပါတယ်တိတ်ပြီးတော့ကိုကိုအတင်းထင်ပေါ်နေအောင်လုပ်ပြနေစားမလို့နေဘူးလို့ထင်တယ်လေဆိုတော့အဲ့တော့ကျွန်တော်တို့ကိုကောင်းလို့ရှိရင်ကောင်းမှုနေပါဘူးပွဲတွေဆိုလည်းစိတ်နှံတော့ပဲပွဲလုံးနိုင်တာမဟုတ်ပါဘူးတခြားလူတွေလည်းအများကြီးလုံးကြပါတယ်ကျွန်တော်ပြောချင်တာလေဆိုတော့အဲ့တော့အခုကသာကိုသာရေးချင်းရှိနေပြီးတော့စေတနာထားမယ်ဆိုလို့ရှိရင်ကျွန်တော်တို့အတွက်ကျွန်တော်တို့စေတနာနဲ့တန်တဲ့ရလက်ကရမှာပဲပေါ့နော်ဆိုတော့အဲ့တော့အဲ့လိုလေးပဲပြောချင်ပါတယ်โอ้เอลูတော့ကျွန်တော်ဒီခုနငါးပါးတိလာလုံးနေဆိုတော့ကျွန်တော်လုံနေဟာပဲကျွန်တော်ကဟို guarantee လုပ်ပြီးပြောတာပေါ့เนาะဆိုတော့မင်္ဂလာခန္ဓာမှုတယောက်အနေနဲ့ကျွန်တော်ဘက်ကဖြည့်ကျင်ပေးထားတယ်ကျွန်တော်သလိုသားသလိုသူကြီးတွေကျွန်တော်ပေးဆက်တဲ့ဟာမျိုးပြောချင်တာပေါ့เนาะကျွန်တော်ဘယ် level မှာရှိနေရလဲကျွန်တော်ဘယ်တန်းမှာရှိနေဆိုတော့သိဖြစ်ချင်တယ်တယောက်ယောက်ကိုပြောတော့မယ်ဆိုတော့မယ်ဆိုလို့ရှိရင်အရင်လဲလေ့လာကြပါအောင်လို့အဲ့တော့ဘယ်နှစ်ခုနှစ်တည်းကပေါ်ခဲ့ပြီးတော့ဘာတွေလုပ်ခဲ့လို့ဒီတယောက်ရဲ့ background ကဒီတယောက်ရဲ့ history ကဘာတွေလဲဆိုတာလဲလေ့လာကြပါအောင်လို့ပဲပြောချင်ပါတယ်ဟုတ်ဒီနေ့တော့အခုကျွန်တော်တို့ဒီဘကိုး icon shopping center မှာလောက်တာပေါ့ကျွန်တော်တို့15ရက်နေ့ကနေလောက်တာ15 16 18 19 19 5ရက်လောက်တာပေါ့ကျွန်တော်မနေ့ပြန်လည်းတရက်ကြာမှသေးတယ်ဟုတ်အော်စိန်နေတော့နေ့ကတော့ဒါလည်းကျွန်တော်လက်တွဲနေနေနေများပြီဆိုတော့လေအမှတ်တရတွေကတော့ပွဲတိုင်းပွဲတိုင်းတော့ရှိရပါတော့ဆိုတော့ကျွန်တော်တို့နေတွေပြောင်းတဲ့ခါကြလို့ရှိရင်အာပရိသတ်တွေမတူဘောကျွန်တော် MC ကျွန်တော်ပဲတူနေပေမဲ့လို့မင်းသားမင်းမီးတွေပြောင်းသွားတယ်ပေါ့ဆိုတော့အဲ့တော့မင်းသားမင်းမီးတယောက်ချင်းစီရဲ့သူတို့ရဲ့လုံနိုင်စွမ်းနေသူတို့ပရိသတ်တွေပေါ်မှာထားတဲ့စေတနာတွေဒါရဲ့ပေါ်မူတည်ပြီးကျွန်တော်တို့ညှိနှိုင်းပြီးတော့လုပ်ကြရတာပေါ့ဟုတ်ပြောရလို့မဆိုလို့တော့မိတ်လေးတွေစပါဟုတ်ကဲ့ခုဆိုလို့ရှိရင်တီလိုပြောတတ်တယ်ဟုတ်တယ်မလားဥမာလေးဟဲ့ဖိုးဘကူသားလေးကချောတယ်เนาะအေးเนาะဟုတ်တယ်ဟုတ်တယ်အဲဒါပြီးလို့ရှိရင်ကျွန်တော်တောင်ကြီးပေါ့တောင်ကြီးကကြတော့ကျွန်တော်တို့မတ်လ2ရက်နေရာစာမယ်1 3 4 5 6အဲဆူတောင်9ရက်ပေါ့နော်ဆိုတော့တောင်ကြီးမြို့ရဲ့ City Square Promotion Area မှာပေါ့ဆိုတော့ကျွန်တော်နဲ့တခြားလူပညာရှင်တွေအများကြီးပေါ့ဆိုတော့အဲ့ဒါကြီးကျွန်တော်တို့ဒီလိုမျိုးဖြောပြေးတွေလည်းပါမှာပေါ့ဆိုတော့ Promotion ကတော့ခုနကကျွန်တော်တို့ဒီငွေကြေးသိမ်းပြတန်ဖိုးရှိတဲ့အဲ Motorcycle ရွှေဆွဲကြိုးရွှေကလစ်ရွှေကောင်းစီကွင်းရွှေလက်စပ်ပေါ့နော်ဒီဟာတွေနဲ့ဘလာမပါငွေသားကန်ဆယ်မယ် Promotion တွေကတော့အတူတူပဲကျွန်တော်တို့ဒီဖြောပြေးမဲ့လူပညာရှင်တွေပြောင်းသွားမှာပေါ့ဆိုတော့ဟုတ်哦ဟုတ်အခက်ခဲရတော့မရှိပါဘူးကျွန်တော်ကအရင်တော့ကျွန်တော်အမြင်များတာဟိုမင်္ဂလာခန္ဓာမှုအနေနဲ့များတာပေါ့နော်ဆိုတော့မင်္ဂလာခန္ဓာမှုကြောင့်ကျွန်တော်ကမင်္ဂလာအခန္ဓာမှုကြောင့်ကျွန်တော်တို့ကလေအစက်တီမင်္ဂလာပေါင်းနဲ့ပြည့်စုံရတယ်အဲ့လိုပြောတဲ့စကားလုံးအသုံးလုံးနေရဇာဝတ်မှုစားမှုအဲရှောက်လှမ်းလှမ်းနဲ့ချီလှမ်းနေဟန်ပတ်မှုရရကြတော့တီကြည်ရတယ်အင်ဒရီရှိရတယ်ဘာလို့ဆိုသူများမင်္ဂလာယူတဲ့အချိန်ပေါ့နော်ဆိုတော့အဲ့တော့ကျွန်တော်တို့ကအဲမင်္ဂလာစုတောင်းနေတယ်လုပ်ပေးရဆိုတော့ကိုယ်တိုင်ကလည်းအဲ့လိုမျိုးဟိုအဲ့လိုရံမျိုးတွေဆိုလို့ရှိရင်ကျွန်တော်ကတော့များသောအားဖြင့်များသောအားဖြင့်မဟုတ်ပါဘူးကျွန်တော်တော်ကြာပြီ၅ပါးတီလာထိန်းနေဆိုတော့လေကိုစုတောင်းပြီးတဲ့ဟာတွေကမင်္ဂလာယူတဲ့အချိန်မှာကိုယ်တိုင်မင်္ဂလာရှိနေဖို့အရေးကြီးတာပေါ့နော်အဲ့တော့တောက်စားမှုရထားပြီးအလုပ်လုပ်လို့မရဘူးပေါ့နော်ဆိုတော့အဲ့လိုမျိုးတည်ငြိမ်ရတယ်အဲ့အဲ့လိုကိုယ်စီမှာအဲ့လိုတီလာတမာတိတွေပြည့်ရင်သူများမင်္ဂလာကိုဆုတောင်းပေးရပို့ကောင်းတာပေါ့အဲ့ဒါကြတော့မင်္ဂလာခန္ဓာမှုတပိုင်းပေါ့အခုဒီဘက်ကကြတော့ကျွန်တော်ကကြတော့ပရိသတ်တွေနဲ့ direct engagement လုပ်တာပေါ့နော်ကျွန်တော်တို့ဒီ celebrity အတိုင်းဝိုင်းနေအကုန်လုံးက social media နဲ့အခုဆိုရင် engage လုပ်ကြရတယ်လေခုနကပရိသတ်တွေနဲ့ထိတွေ့ကြတယ် live တွေပါရှိရပေါ့ vlog တွေရှိရပေါ့ဒါပေမဲ့လည်းစိတ်နှံတော်ကလုပ်တာကြတော့ဒီသူတို့ဖိတ်ထားတဲ့ celebrity artist တွေနဲ့မြို့တွေမှာပရိသတ်နဲ့ direct engage လုပ်တာဆိုတော့ဟိုအနီးကပ်ဖြစ်တာပေါ့နော်ဆိုတော့အဲ့တော့ဒီတိုင်းပဲ TV တွေကလို့မြန်မာနည်းတွေကလည်း item သွားလုပ်နေလို့မရဘူးကျွန်တော်လည်းမင်္ဂလာခန္ဓာမှုလို့သွားလုပ်နေလို့မရဘူးပေါ့ဆိုတော့ကျွန်တော်ကပို့ပြီးactive ဖြစ်တဲ့ဘက်ကိုသွားရတယ်တော်တော်လတ်လတ်နဲ့တက်တက်ကြွကြွနဲ့ပြီးတော့စိန်နဲ့တော့လည်းရှိမှာလုံးတရာပွဲဆယ်ပွဲမှဆိုဆယ်ပွဲလုံးကပေါက်တယ်ဗျအဲ့လိုဆိုတော့ဒီဟာတွေနဲ့မတူအောင်လဲလုပ်ရတယ်ပြီးတော့ရှေ့ကဟာတွေကိုပြန်ပြီးတော့မှီညမ်းပြီးတော့မတူအောင်အစ်စ်တွေပြိတ္တတွေလည်းမယိုးအောင်လုပ်ရတယ်ဆိုတော့အဲ့တော့ကျွန်တော်ခဏမှတယောက်အနေနဲ့ဆိုရင်တော့ပုံစံကတော့လုံးဝ totally opposite ပေါ့နော်ဆိုမင်္ဂလာခဏမှ live နဲ့ဒီလိုမျိုး event တွေကိုသွားတဲ့ live ကကြတော့တခြားစီပဲပေါ့အဲ့တော့ live ပြောင်းလဲရတာပေါ့ဆိုတော့ဒီလိုလုပ်မှဒီလိုဖြစ်မယ်ဆိုတော့လည်းဒီလိုကြင်ကြံရတကယ်တော့ကျွန်တော် personal log out ကိုစဝင်တာမင်္ဂလာခန္ဓာမှုနဲ့စဝင်ခဲ့တာကျွန်တော် 2015-16 ပေါ့ကျွန်တော်ဟောက်စာချင်းကျွန်တော် MBBS ဘွဲ့ရပြီးအချိန်ဆက်ပြီးတော့မင်္ဂလာခန္ဓာမှုစလုပ်တာပေါ့အဲ့နေတောက်လျှောက်လုပ်ခဲ့တာဒီCOVID မတိုင်ခင်အထိပေါ့မင်္ဂလာခန္ဓာမှုတော်တော်လေးတိတိကျကျလေးစောင့်ချပြီးလှုပ်ဖြစ်ခဲ့တယ်ပေါ့နော်ဆိုတော့အဲ့ဒီဂျာထဲမှာတော့အကြောင်းအရာအမျိုးမျိုးကြောင်းပေါ့ဒီကျမ်းမာရေးချိန်လေးကြောင်းတို့လိုအကြောင်းအရာမျိုးမျိုးကြောင်းကျွန်တော်တို့ဘွဲတွေဟသွားတယ်ပေါ့ဒါပေမဲ့ပြန်ထွက်လာတဲ့အချိန်မှာကျတော့ကျွန်တော်က MRD4 တဲ့ကိုရောက်သွားပြီးတော့ဇက်ကားအွန်ရဲတက်တာနဲ့စတယ်ကျွန်တော်တို့တို့တွေကတရုတ်ဆောင်ဆိုပြီးတော့မြင်သွားတယ်အဲ့ရနေစပြီးအခုဒီစိန်နန်းတော်နဲ့အပြင် event တွေလုပ်တဲ့ခါကျတော့အဲ့လိုဒီလို event ဖက်ကိုလည်းရောက်သွားတာပေါ့ဟုတ်ဟုတ်ရှိတယ်ဟုတ်ကျွန်တော်တို့အဲ့ဒါကြတော့ကျွန်တော်တို့ဟိုမင်္ဂလာဆောင်ဖြစ်မယ်ပေါ့နော်ဆိုမင်္ဂလာဆောင်တွေကကြတော့ကျွန်တော်တို့ကမင်္ဂလာရှင်သတို့သားနဲ့သတို့သမီးကိုဦးစားပေးရတယ်ပေါ့ဆိုတော့ဒါကတိကိုတိရမယ်ခန္ဓာမှုလုပ်တဲ့လူကလေအဲမင်္ဂလာခန္ဓာမှုတယောက်ကထင်ပေါ်ခြင်းလို့မရဘူးမင်္ဂလာရှိနေဖို့ပဲလိုအပ်တယ်ပေါ့နော်ဆိုတော့အဲ့တော့မင်္ဂလာရှိတဲ့ဝတ်စားစင်မှုဖြစ်ကုန်ဖြစ်ရမယ်မင်္ဂလာရှိတဲ့ပြောဆိုတင်ဆက်မှုဖြစ်ရမယ်မင်္ဂလာရှိတဲ့ကိုဟန်အနေထားအဲကိုဟန်အမှုရာဒါမျိုးတွေဖြစ်ဖို့လိုအပ်တယ်ပေါ့နော်ပြီးတော့ဆုတောင်းပေးရဲ့မင်္ဂလာဆုတောင်းစကားဆိုတာစိတ်ထဲကပါရတယ်စာဖတ်လို့မရဘူးအဲ့တော့လူတယောက်ဆုတောင်းပေးဆိုတာကျွန်တော်ဗုဒ္ဓဘာသာတွေလို့မှာပေါ့အဲ့တော့ကျွန်တော်မိဘကိုကြောက်ရဲ
မိဘပေးတဲ့ဆူတောင်းအဲဆရာတော်တန်ခါတော်တို့ကတော့တယ်သူတို့ပေးတဲ့ဆူတောင်းနေရဘာလို့သူတို့ရတိလာသမာဓိပြည့်စုံလို့မလို့ကျွန်တော်ကယုံကြည်ကိုးကွယ်အားထားပြီးသွားကြတော့ကြတာဟုတ်ဥမာသူ့လို့ငါလို့ဗျာအဲဒီတိုင်းပဲဆိုလို့ရှိရင်ဘယ်သူကထိုင်ကြတော့နေမှာဟုတ်တယ်မလားကျွန်တော်လည်းအမအောင်ထိုင်မကြတော့တယ်အမလည်းကျွန်တော်မကြတော့နေဘူးလေဒါပေမဲ့မိဘဆိုရင်ကြတော့တယ်ဘာလို့လဲဆိုတော့ကိုထက်ကုန်းကြီးကျယ်မြင့်မြတ်လို့ဆရာတော်ဖရားတွေဆိုကြတော့တယ်ဘာလို့လဲဆိုတော့တိလာသမာဓိပြည့်စုံလို့ထိုနည်းလကောက်မယ်အဲ့လိုကျွန်တော်တို့ကမင်္ဂလာအခမ်းအနားမှုတစ်ယောက်ကအဲ့လိုမျိုးတိလာစင်ကြယ်လေးလေးကိုသူတို့သားသူနည်းတွေကပို့ပြီးတော့သူတို့မင်္ဂလာပုံမြောက်လေးပဲပေါ့နော်ဆိုကိုကိုတိုင်ကအတီလာမရှိနေဘူးမစင်ကျင်နေဘူးဒီလိုပဲဘလို့ရွတ်တာနေမယ်ပြောမယ်ဆိုလို့ရှင်တော့မင်္ဂလာအခမ်းအနားမှုတယောက်နေနဲ့မအပ်ဆက်ဘူးပေါ့နော်ဆိုတော့အဲ့လိုဟာမျိုးကိုကျွန်တော်တို့မြင်မိတယ်ပြီးတော့မင်္ဂလာအခမ်းအနားမှုတယောက်ကကြတော့အဲ့ဟာတွေကိုတိထားဖို့အဲ့ဟာတွေကိုဖြည့်ကျင့်ဖို့လိုအပ်တယ်လို့တော့ကျွန်တော်မြင်တယ်ပေါ့နော်ဒါကျွန်တော်တို့ဆရာတွေလည်းစီနီယာတွေလည်းဒီလိုပဲတင်ပေးခဲ့တယ်ဥမာဒီလိုပွဲမျိုးတွေကကြတော့ခုနပြောသဝစ်ချင်ဝစ်လို့ရတယ်အခုဒီလိုပွဲမျိုးဆိုလို့ရှင်လည်းကျွန်တော်စိန်နှံတော်ပွဲဆိုလို့ရှင်ကျွန်တော်တို့ငှားတယ်ငှားရမ်းတယ်ကျွန်တော်တို့အလုပ်လုပ်ကြရဲဆိုရင်ငှားတာနဲ့တန်အောင်ပရိသတ်ကိုကိုပေးဆက်မယ်ဆိုတော့တန်အောင်ဝတ်တယ်ကျွန်တော်ပွဲတိုင်းကျွန်တော်ကိုတတိထားပြန်ကြည့်ကြည့်စိန်နှံတော်ပွဲတွေမှာကျွန်တော်ဟိုသူနဲ့ထိုက်တန်တဲ့ဟာမျိုးတွေပဲကျွန်တော်ဝတ်ပေးတယ်ပေါ့နော်ဆိုတော့အဲ့တော့ဟိုဘယ်လိုနေရာမှာဝတ်ရမလဲဘယ်လိုနေရာမှာရှော့ရမလဲဘယ်လိုနေရာမှာဗာအရေးကြီးနေရလဲဆိုတာကိုအခမ်းအနားမှုတွေကတိဖို့လိုအပ်တယ်လို့ထင်ပါတယ်ကျွန်တော်လည်းဒီလိုမျိုးလေ့လာဖို့ပါတယ်ဒါကတော့အခုအမှန်တမ်းပြောရင်တော့လေကျွန်တော်မင်္ဂလာခမ်းနားမှုလောကမှာလည်းအဲ့လိုနည်းနည်းလေးတော့နော်ဟိုကျွန်တော်မြင်မိတာပေါ့လေဆိုတော့အဲ့တော့သရူသားသူကြီးအများကြီးရှိပါရပေါ့နော်ဆိုလိုတာကတော့ဟိုမလူကြပါနဲ့ပေါ့နော်ဆိုတော့စောင့်မဲ့လူတွေလည်းအများကြီးရှိနေနောက်ထပ်လည်းစောင့်ကြအောင်ပါပဲပေါ့နော်ဆိုတော့အဲ့တော့ဟိုအတင်းအဲ့လိုကိုထင်ပေါ်စရာရှိသမျှသရူသားသူကြီးတိုင်းကိုလည်းကျွန်တော်က live မလုပ်ပေးနိုင်ဘူးဗျာတိလာကျွန်တော်တို့တရက်ကိုပွဲကူးလာဘလောက်ကူးနိုင်မှာတော့ဟိုတော်ပြီပေါ့၅ပွဲလောက်နော်မနက်6:00ကနေညဒင်နာအထိပေါ့အလုပ်ဆို၅ပွဲလောက်ဆိုတော်ပါပြီတရက်ကိုလေဆိုတော့အဲ့ထက်ပို့ပြီးတော့လည်းလှုပ်ချင်လို့မရဘူးအချိန်ကလည်းတရက်မှာ24:00ပဲရှိတာပေါ့ဆိုတော့အဲ့တော့ဟိုသူထက်ငါตาရေးဆိုတာမျိုးထက်ဒီ wedding industry မှာရှိနေတဲ့လူတွေကဝင်လာကြမဲ့သရူသားသူသမီးတွေကိုငါတို့ဘက်ကနေအကောင်းဆုံးဗာပေးနိုင်မယ်ဆိုတဲ့အရာမျိုးကိုစဉ်းစားစီခြင်းနေပေါ့နော်အလားတူပဲထုံနီး၎င်း planner တွေရောပဲပေါ့နော်ဆိုတော့အဲ့လို planner တွေတခြားသောခုနပြောသလိုဖုန်းဆက်ပြီးတော့အဲ့လိုဖုန်းနေလိုက်ဆက်ရုံနဲ့မီဒီယာဖုန်းဆက်တဲ့ရုံနဲ့ဘသူတွေကိုချိတ်ပြီးတော့ဖုန်းဆက်တဲ့ရုံနဲ့ planner ဖြစ်သွားတာမဟုတ်ဘူးပေါ့နော် wedding မှာတကယ်ခဲ့တဲ့သူတို့သားသူတို့ရဲ့အကျိုးကိုမျှော်ကိုပြီးတော့မင်္ဂလာပွဲကြီးတစ်ခုလုံးကြီးကျယ်ခမ်းနားအောင်အဆင်ပြေအောင်သူတို့သားသူတို့စိတ်အေးချမ်းသာစွာနဲ့ပွဲတစ်ခုလှလှပပဖြစ်သွားအောင်လုပ်ပေးရတယ်ဆိုတာ the management အဲ့ဒါ skills လိုတယ်ပေါ့နော်ဆိုတော့တကယ်တက်ကြွန်းတဲ့ planner တွေရှိတယ်ပေါ့ဆိုတော့အဲ့တော့တကယ်တက်ကြွန်းတဲ့ planner တွေစီပဲသွားပါတကယ်တက်ကြွန်းတဲ့ planner တွေကနေ planner တာဝန် UV လုပ်ပါလိမ့်မယ်ဆိုတော့အဲ့တော့မနေ့တနေ့မှပေါ်လာတဲ့ planner လောက်ချင်တယ်ဒါပေမဲ့လည်းဘာစီစဉ်တက်လဲဆိုတော့ဘာမှမစီစဉ်တက်ဘူးပြီးတော့ခန်းနားမှုလက်ထဲအကုန်ထိုးအပ်တယ်ဆိုတော့ဒါမျိုးပေါ့ဒီလိုဟာတွေကကြတော့ကျွန်တော် wedding အတွက်မဖြစ်သင့်ဘူးအခမ်းအနားမှုတွေလည်းထုံနည်း၎င်းပဲပေါ့အချင်းချင်းချိတ်ဆက်ထားပြီးတော့သူနဲ့သူနဲ့ငါနဲ့အဲ့လိုမျိုးလက်ကျိတ်ထိုးပြီးတော့လုပ်နေကြတဲ့အရာတွေကပွဲရှင်တွေအတွက်မကောင်းပါဘူးလို့အဲ့တော့ဒီကရန်ကုမာသာအရေးချင်းရှိနေတယ်ကိုလည်းတကယ်လုတ်တက်တယ်ကိုလည်းမင်္ဂလာခန်းနားမှုတစ်ယောက်ပီတာတယ်ဆိုလို့ရှင်ကတော့ပွဲတွေကတော့ရှားမနေပါဘူးပေါ့နော်ဆိုတော့အဲ့တော့ဟိုမင်္ဂလာတို့သမီးတိုင်းကမင်္ဂလာခန်းခန်းနားနားဆောင်ကျင်တဲ့သူတွေကြီးပါပဲဘတ်ဂျက်အခြေအနေကအတိုင်းပြေးအခြေအနေရတာအချင်းရုံးရင်ယုံလိုက်ရမယ်ပေါ့နော်ဆိုတော့အဲ့တော့မင်္ဂလာဆောင်နေရအများကြီးရှိနေမှာပါလို့မလူကြပါနဲ့လို့ပြောချင်ပါတယ်အဲ့လိုရေလို့တော့မရှိခဲ့ပါဆိုတော့ကျွန်တော်ကလောက်ခံနေမှာမလောက်ခင်မှာကျွန်တော်အသေးချာချာလေ့ကျင့်ပြီးမှလုပ်တိုင်ပြီးတော့နောက်တစ်ခုကကျတော့အခုတော့ဒီချေကအနားယူသွားပြီဆိုပေမဲ့လို့ဒေါ်တင်မိုးလင်ကိုမှတ်မိကြမလားမသိဘူးเนาะကျွန်တော်ဒီပရဇန်တာလောကဒီချေမိုးဆိုတာကျွန်တော်ဆရာအရင်ခောက်ခောက်ပေါ့ပြီးတော့အခုလက်ရှိ wedding မှာဒိတ်ဒိတ်ကျဲဖြစ်နေကြတဲ့သူတွေဆိုအခုကြော်သူလင်းတို့ကျွန်တော်အရင်တော့ MRD4 ပဲသူဆိုလဲကျွန်တော်ရဲ့ wedding နဲ့ပတ်သက်လို့လက်ဦးဆရာပေါ့เนาะပြီးတော့အခုဒီကျွန်တော်တို့ဘိတ်သိက်လို့ခေါ်တဲ့ဒီအဘိတိကာလုပ်တဲ့ဘိတ်သိက်ဘိတ်သိက်ဆရာဆိုတာ ਨੇ မင်္ဂလာခန်းနားမှုနေရာမတူဘူးပေါ့ဆိုတော့ဘိတ်သိက်ဆရာဖြစ်တဲ့ကျွန်တော်တို့ဒီဆရာဥပုမြင့်တန်းပေါ့ဒါတွေကကျွန်တော်ရဲ့တင်းဆရာမြင့်ဆရာကြားဆရာတွေပေါ့နော်ဆိုတော့ကျွန်တော်တို့ကအဲ့ဒါတွေကိုလက်ဆင့်ခံပြီးတင်ယူပြီးမှကျွန်တော်တို့ကလှုပ်တာပေါ့နော်ဆိုတော့တနည်းပြောလို့ရှိရင်ဒီဟာကိုစေတနာပါပြီးတော့သူတို့သားသူမြင့်အကျိုးကိုရည်မြှော်ပြီးမှအဲ့လိုစေတနာထားပြီးလှုပ်တာပေါ့ဆိုတော့အဲ့တော့အခုကျွန်တော်မေးကြည့်ချင်တယ်လေမင်္ဂလာခန်းနားမှုတယောက်လုပ်နေတဲ့အချိန်မှာအခုကျွန်တော်လိုမျိုးပေါ့အဲ့လို၅ဘာတီလာစောင့်ထိန်ပြီးတော့သူတို့သားသူတို့သမီးအတွက်အမြဲတမ်းကိုတောင်းတဲ့စုတွေပြည့်စုံဖို့အတွက်ကျွန်တော်လိုမျိုးနေ့တိုင်း၅ဘာတီလာထိန်ထားတဲ့ခန်းနားမှုများရှိသလားပေါ့ကျွန်တော်မေးကြည့်ချင်တယ်လေဆိုတော့အဲ့တော့အဲကျွန်တော်တချို့စီနီယာတွေဆိုလို့ရှိရင်လည်းရှင်းတယ်ဒဲ့ပဲဆိုတော့ကိုတို့ဆိုလဲထုတ်ပြောတာရှိတယ်ဘာလဲဆိုတော့ပွဲမတိုင်ခင်၄-၅ရက်လောက်ဆိုလို့ရှိရင်အတောက်စားကျွန်တော်တို့ရှောင်ထားတယ်ဆိုတော့ကျွန်တော်စီနီယာကိုလေမီဒီယာမှာဖြေခဲ့ဘူးတယ်ပေါ့ဆိုတော့အဲ့တော့ဒါမျိုးလေအတူယူစရာပေါ့နော်ဆိုတော့အဲ့တော့ပြောချင်တာဒီလိုမျိုးပါအားလုံးကကိုတန်ရကိုကျွမ်းကျင်ရနဲ့လေ့ကျင့်ဖြည့်ကျင့်ထားပြီးမှပဲပေးဆက်ကြတာပေါ့အဲ့ခါကျရင်ကိုဆောင်ရွက်ပေးလိုက်တဲ့အခုဆိုလဲထုံနီးတကောင်မျိုးစိတ်နှံတော်ပေါ့ကျွန်တော်အလုပ်လုပ်ပေးရဆိုလို့ရှင်စိတ်နှံတော်နဲ့ကျွန်တော်နဲ့အလုပ်လုပ်ရတာအဆင်ပြေလို့ကျွန်တော်စိတ်နှံတော်မှာအမတို့ခဏခဏတွေ့နေရတာပေါ့လေဆိုတော့အဲ့တော့အကယ်၍ကံအကြောင်းတိုက်ဆိုင်လို့ပဲဖြစ်ဖြစ်ကျွန်တော်တနည်းပြောလို့ရှင်တဲ့ကျွန်တော်တို့မလိုအပ်တော့လို့ပဲဖြစ်ဖြစ်ဆိုအချိန်မြင့်လက်တွေဖြုတ်သွားနိုင်တယ်လေကျွန်တော်တို့ကအစာချုပ်တည်နေတဲ့လက်မှတ်ထိုးတာလည်းမဟုတ်ဘူးအမခံချက်တွေလှုပ်ထားတာမဟုတ်ဘူးဗျာထုံနီးတကောင်ပဲသူတို့သားသမီးတွေလည်းမင်္ဂလာခန်းနားမှုတွေကိုငှားလိုက်ပြီဆိုလို့ရှင်ဒီတပွဲတော့ပြီးသွားပြီမဲ့လို့သူတို့က
မင်္ဂလာနောက်ထပ်မဆောင်တော့ဘူးမှန်တယ်ဒါပေမဲ့သူတို့မှာအတိုင်းဝိုင်းရှိတယ်ဆွေတွေရှိတယ်မျိုးတွေရှိတယ်အဲ့တော့အမလည်းထူနေတကောင်မယ်ဆောင်းလိုက်ပြီးပြီဆိုလို့ရှိရင်ဒီတရားကိုကြိုက်သွားအမတစ်မျိုးလုံးလိုက်ပြီးပြောတော့မှာလေငါပွဲမှာဘယ်ခန်းနှမှုကဘလို့ကောင်းခဲ့တယ်ငါတို့ဘလို့ဆင်ပြေခဲ့ဆိုတာပြောတာဆိုတော့လူတဲ့င်းကလူချင်းဆောင်ပါတယ်တိတ်ပြီးတော့ကိုကိုအတင်းထင်ပေါ်နေအောင်လုပ်ပြနေစားမလို့နေဘူးလို့ထင်တယ်လေဆိုတော့အဲ့တော့ကျွန်တော်တို့ကိုကောင်းလို့ရှိရင်ခေါင်းမွေးပါဘူးဆိုတော့အဲ့တော့တမုတ်တရားကြီးကြီးကလည်းအများကြီးရှိနေတာဆိုတော့ဆောင်းမင်းတူတွေလည်းအများကြီးရှိတယ်ပွဲတွေဆိုလည်းစိတ်နှံတော့ပဲပွဲလုံးနိုင်တာမဟုတ်ပါဘူးတခြားလူတွေလည်းအများကြီးလောက်ကြပါတယ်ကျွန်တော်ပြောချင်တာလေဆိုတော့အဲ့တော့ကိုဘသာကိုသာရေချင်းရှိနေပြီးတော့စေတနာထားမယ်ဆိုလို့ရှိရင်ကျွန်တော်တို့စေတနာနဲ့တန်တဲ့ရလက်ကရမှာပဲပေါ့နော်ဆိုတော့အဲ့လိုလေးပဲပြောချင်ပါတယ်။အော်အဲ့လိုတော့ကျွန်တော်ဒီခုနငါးပါးတိလာလုံနေဆိုတော့ကျွန်တော်လုံတဲ့ဟာပဲကျွန်တော်ကဟို guarantee လုပ်ပြီးပြောတာပေါ့နော်ဆိုတော့အပြင်မှာတော့အားလုံးတိဒီခက်ကတော့ social kit ဆိုတဲ့ခါကြလဲနည်းနည်းပေါ့အတောက်စားရတော့ရှိတော့ရှိကြတာပေါ့အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်ဘယ်သူမှမ blame ဘူးဘယ်သူမှလည်းအပြစ်တင်တာမဟုတ်တာမင်္ဂလာခန်းမှုတယောက်အနေနဲ့ကျွန်တော်ဘက်ကဖြည့်ကျင်ပေးထားတယ်ကျွန်တော်သလိုသားသလိုသူကြီးတွေကျွန်တော်ပေးဆက်တဲ့ဟာမျိုးပြောချင်တာပေါ့နော်ဆိုတော့အဲ့တော့လူငယ်တွေမှလည်းတွေ့လာဆိုခုနပြောသလိုကျွန်တော်တို့အဲ့လိုခရက်လေးတွေကတော့ရှိတော့ရှိတာပေါ့ဆိုတော့တစ်ခါကြလို့ရှိရင်အရန်ကြီးရတာဗာလဲဆိုတော့ကျွန်တော်မင်္ဂလာခန်းမှုလောကကိုရောက်တာကျွန်တော်ဆရာဝင်ဖြစ်တယ်ဟောက်စာကျင်းနဲ့2056တည်းကရောက်တာဒါပေမဲ့တချို့သော client နေတချို့သောစားတောက်ဆိုင်တွေကအရန်ကြီးရတယ်ကျွန်တော်ကိုမင်္ဂလာခန်းမှုလုတ်ခဲ့တယ်ဆိုတော့သူကမသိပဲကျွန်တော်ဒေါက်တာကောင်းဖြစ်တော့မှသူကမြင်တာဆိုတော့လေအဲ့တော့ကျွန်တော်မင်္ဂလာခန်းမင်္ဂလာဆောင်လုတ်တက်လားလို့သိရမလားလုတ်ဖူးရဲ့လားလို့ဆိုရင်မိကုန်းနေမင်းတော့ယီမိတာပေါ့လေကျွန်တော်နောက်မှပေါက်တဲ့ကျွန်တော်နောက်မှပေါ်လာတဲ့ခလေးတွေတောင်မှဒီလောက်ပဲယူတာဆိုတဲ့စကားမျိုးပြောတဲ့ခါကျကျွန်တော်အရန်ယီချင်းမိရယ်ပေါ့နော်ကျွန်တော်ဘယ် level မှာရှိနေရလဲကျွန်တော်ဘယ်တန်းမှာရှိနေဆိုတော့သိစေချင်တယ်ကျွန်တော်ရုပ်ရှင်တွေတွားရိုက်လို့မလို့ကျွန်တော် wedding ကနေခဏနားသွားတာဆိုတော့အဲ့လိုမျိုးနားတဲ့ချိန်မှာတော့ဆိုလဲမာမီကျော်တို့ဆိုကျွန်တော်ပြန်အရန်ဟိုပြောတယ်မင်္ဂလာဆောင်လောကမှာရှိစေချင်တယ်ပေါ့နော်ဆိုတော့အဲ့တော့ကျွန်တော်ဝယ်တယ်ကိုမလုတော့တာမဟုတ်ဘူးဇကားတော့ရိုက်နေလို့ခဏ gap ဖြစ်သွားတာပေါ့နော်အခုလေကျွန်တော်ပြန်လုံမဲ့ဘွဲတွေလည်းရှိတယ်ကျွန်တော်ကိုစောက်မိရက်မရလို့မရရအောင်ကျွန်တော်နဲ့အတူတူရက်ရွှေ့ပြီးတော့မင်္ဂလာဆောင်ရွှေ့ပေးနေတယ်တို့သမီးတွေလည်းအများကြီးရှိရယ်ဗျာဆိုလိုတာကပြောချင်တာကဘာလဲဆိုတော့တယောက်ယောက်ကိုပြောတော့မယ်ဆိုတော့မယ်ဆိုလို့ရှိရင်အရင်လဲလေ့လာကြပါအောင်လို့အဲ့တော့ဘယ်နှခုနှစ်တည်းကပေါ်ခဲ့ပြီးတော့ဘာတွေလုတ်ခဲ့လို့ဒီတယောက်ရဲ့ background ကဒီတယောက်ရဲ့ history ကဘာတွေလဲဆိုတာလည်းလေ့လာကြပါအောင်လို့ပဲပြောချင်ပါတယ်ဟုတ်ကဲ့ခင်ဗျာကျွန်တော်တို့ဒီစင်နေတော့ promotion ကမနက်ဖြန်ပဲကိုမှတရက်ကြံနေရပါတော့ပြီးလို့ရှိရင်တောင်ကြီးမှာဆိုလို့ရှိရင်ကျွန်တော်တို့ March 2ရက်နေ့ရက်နေ့6ရက်နေ့ရှိအောင်မှာဆိုတော့ကျွန်တော်တို့နဲ့စင်နေတော့နဲ့အတူတူစင်ရှိရနေတဲ့အများကြီးဝယ်ယူပိုင်ဆိုင်နေပါစေလို့ဆုတောင်းပေးပါတယ်ဖိတ်ခေါ်ပါတယ်ခင်ဗျာကျေးဇူးပါရှင်ကျေးဇူးပါခင်ဗျာ